ပါကစ္စတန်နိုင်ငံရဲ့ရေဘေးသင့်ဒေသတွေမှာရေကနေတဆင့်ကူးစက်တဲ့ရောဂါတွေနဲ့တခြားရောဂါတွေကိုဆီယန်ဝင်နေတဲ့ဆေးဘက်ဝန်ထမ်းတွေကတိုက်ဖြတ်နေရချိန်မှာလူပေါင်းထောင်ချီသေဆုံးစေခဲ့တဲ့ရေလွှမ်းမှုမှုတွေဖြစ်ပွားပြီးချိန်မှာရောဂါဖြစ်ပွားမှုတွေဟာဒုတိယဘေးအန္တရာယ်တစ်ခုလို့ဖြစ်လာနိုင်တယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကစက်တဘာ18ရက်ကသတိပေးခဲ့ပါတယ်။ရေလွှမ်းမှုမှုကိုအစိုးရဆုံးခန်းစားခဲ့ရတဲ့ပြည်နယ်တွေမှာရေရီစတင်ကျဆင်းနေပြီဖြစ်ပေမဲ့အများစုဟာအိုးမဲ့အိမ်မဲ့ဖြစ်ခဲ့ပြီးယာယီကယ်ဆယ်ရေးစခန်းတွေနဲ့တဲတွေထိုးပြီးနေထိုင်နေရကအစာအိမ်နဲ့ဥလန်းချောင်းကူးစက်ယောဂါတွေသွေးလွန်တုပ်ကွေးယောဂါတွေနဲ့ငှက်ဖျားယောဂါကူးစက်မှုတွေမြင့်တက်နေတာဖြစ်ပါတယ်။ညဉ့်ဉန်းတဲ့ရေပုတ်တွေဟာချင်းတွေပေါက်ဖွားရနေရာတွေဖြစ်လာခဲ့ပါတယ်။ရာသီဥတုဖောက်ပြန်ပြောင်းလဲမှုနဲ့ဆက်နွယ်မှုရှိနေတယ်လို့ကြွမ်းကျင်သူတွေကသုံးသပ်ခဲ့တဲ့ဇွန်လလယ်ပိုင်းကတည်းကရွာသွန်းခဲ့တဲ့မုတ်တုံမိုးတွေကြောင့်ပါကစ္စတန်နိုင်ငံတဝန်းလူပေါင်း 1,500 ကျော်သေဆုံးခဲ့ကတဲနဲ့ချီတဲ့မြေအေကတွေရေအောက်ရောက်ခဲ့ပြီးလူပေါင်း 33 သန်းကျော်ရေဘေးသင့်ခဲ့ကြပါတယ်။ရေလွှမ်းမှုမှုတွေကြောင့်သေဆုံးသူတွေအနက်ကလေးသင်ငယ်952ဦးခန့်ပါဝင်ခဲ့ပါတယ်။ရာသီဥတုဖောက်ပြန်ပြောင်းလဲမှုနဲ့ဆက်နွယ်မှုရှိတဲ့ဒီဘေးအန္တရာယ်အပြီးမှာယောဂါကူးစက်မှုတွေနဲ့သေဆုံးမှုတွေရဲ့ကရက်ဟာပါကစ္စတန်မှာဒုတိယဘေးအန္တရာယ်တစ်ခုဖြစ်လာနိုင်ခြင်းနဲ့ပတ်သက်ပြီးကျွန်တော်အရင်စိုးရိမ်မိပါတယ်။ဒါဟာကျန်းမာရေးစနစ်အပေါ်ဆိုးရွားစွာတက်ရောက်ခဲ့ပြီးလူပေါင်းသန်းချီကိုအားနည်းချိနဲ့စေပါတယ်လို့ WHO ညွှန်ကြားရေးမှူးချုပ် Tedros Adhanom Ghebreyesus ကအစီရင်ခံစာမှာပြောကြားခဲ့ပါတယ်။ရေအရင်အမြင့်ပြတ်တောက်ခဲ့တာကြောင့်ပြည်သူတွေဟာတန်ရှင်းမှုမရှိတဲ့ရေတွေကိုတောက်သုံးရမယ့်အခြေအနေကိုရောက်ရှိနေပြီးမိမိတို့အနေနဲ့မရှိမဖြစ်လိုအပ်တဲ့ကျန်းမာရေးဝန်ဆောင်မှုတွေကိုအလင်းအမြန်ထောက်ပံ့ပေးနိုင်မယ်ဆိုတာကအခုအကျက်အတည်းမှာတက်ရောက်မှုတွေကိုတည်တာစွာရှော့ချနိုင်လိမ့်မယ်လို့၎င်းကထပ်လောင်းပြောကြားခဲ့ပါတယ်ဒါအပြင်ဇူလိုင်တရနေ့ကလေးကရေလွှမ်းမှုမှုဖြစ်ပွားခဲ့တဲ့နေရာဒေသတွေမှာရှိတဲ့ယာယီဆေးခန်းတွေမှာဆေးဝါးကုသမှုခံယူခဲ့ရသူစုစုပေါင်း 2.3 သန်းရှိတယ်လို့တာဝန်ရှိသူတွေကပြောကြားခဲ့ပါတယ်။ပါကစ္စတန်တောင်ပိုင်းနဲ့အနောက်တောင်ပိုင်းဒေသတွေမှာစံချိန်တင်မုတ်တုံမိုးတွေရွာသွန်းမှုမြောက်ပိုင်းဒေသမှာရေခဲမြစ်တွေအရေးပြုံးမှုတွေကြောင့်ရေလွှမ်းမှုမှုတွေဖြစ်ပွားနေပြီးနေအိမ်တွေ၊စိုက်ခင်းတွေ၊တံတားတွေ၊လမ်းတွေနဲ့မွေးမြူရေးခြံတွေအပါအဝင်ပျက်စီးဆုံးရှုံးမှုတန်ဖိုးဟာဒေါ်လာ30ဘီလီယံခန့်ရှိခဲ့တယ်လို့အာဏာပိုင်တွေကပြောပါရတယ်။အဲဒီလိုဆိုးရွားတဲ့မိုးရွာသွန်းမှုတွေဟာလူသားတွေကြောင့်ဖြစ်ပွားခဲ့ရတဲ့ရာသီဥတုဖောက်ပြန်ပြောင်းလဲမှုနဲ့ဆက်နွယ်မှုရှိနိုင်တယ်လို့လေးလာချက်တရက်မှာကျွမ်းကျင်သူတွေကပြောကြားခဲ့ပါတယ်။မကြသေးမီဆယ်စုနှစ်တွေအတွင်းအစိုးရဆုံးခံခဲ့ရတဲ့ဒေသတွေမှာမိုးရွာသွန်းမှုဟာ85ရာခိုင်နှုန်းမြင့်တက်ခဲ့ပြီးဩဂုတ်လကပါကစ္စတန်နိုင်ငံရဲ့ဆင်းပြည်နယ်နဲ့ဘလူချစ်စတန်ပြည်နယ်တွေမှာစံချိန်တင်မိုးရွာသွန်းမှုတွေဟာလူသားတွေရဲ့လုံဆောင်မှုတွေနဲ့ဆက်နွယ်တဲ့ရာသီဥတုဖောက်ပြန်ပြောင်းလဲမှုကြောင့်ဖြစ်နိုင်တယ်လို့ World Weather Attribution အဖွဲ့ကရာသီဥတုဆိုင်ရာနိုင်ငံတကာသိပ္ပံပညာရှင်များပါဝင်တဲ့အဖွဲ့ကသုံးသပ်ခဲ့ကြပါတယ်။